ม่ก็เป็นนั้นนะมันแต่ดาวเนาะก็งอนล่านี่เลยไม่ก็เลยเล่นจ้าเลยพี่ออกคือส่วน YouTube อินสตาแกรมโนมาปงนี่ไล่เล่นเนี่ยยังโหอสินบีเลยป่ะเนาะตรุดีโลเล่ตีชาสนิทชาเนี่ยตีนไล่เลยส่วนตรุอ่ะยังออมอยู่มาว่ะမင်္ဂလာပါမအာဒီနေ့ရိုက်ကွန်ကြီးရတော့ညီမနဲ့ရန်ခင်ရတဲ့အမပေါ့နော်မန်နေဂျာခင်သူရဲ့ဖိုတိုရှူလေးလုပ်မယ်ဘရောင်းရေးအမကိုဒီလိုလေးလှလှလေးရိုက်ပြီးရိုက်ချင်တယ်ပေါ့နော်ပန်းကင်းလေးတွေနဲ့တေချာလေးအမလည်းဒီလောကထဲကိုမဝင်ဖြစ်တာကြာပြီပေါ့နော်ဒီကိုဗစ်ကာလတွေနဲ့ပတ်သက်လို့အမတို့လည်းအကုန်လုံးနားထားရတယ်ဘရောင်းတို့လည်းမိတ်ကပ်နဲ့ပတ်သက်ပြီးတော့နားထားရတယ်ပေါ့နော်အဲ့လိုခန္ဓာလေးမှာအမညီမလေးအမရိုက်ချင်တယ်ဒီလိုလေးပေါ့နော်ပန်းကင်းလေးတွေနဲ့လုံးဝ romantic ဆန်ဆန်လေးတွေအရန်ရိုက်ချင်တယ်ပေါ့နော်ဒီပုံစံလေးပေါ့အဲ့ဒါညီမလေးရေမောက်မိတ်ကပ်လေးတွေစဉ်းစားပေးပါအောင်ဆိုပြီးတော့အဲ့ဒါဒီနေ့ shooting လေးရိုက်ဖြစ်တာပါအော် brown ကခုဟိုမိတ်ကပ်ပေါ့နော်မိတ်ကပ်လုပ်တယ်ပြီးတော့ဒီကာလာမှာ brown ဒီသပင်ဟိုသပင်ဖြောင်းတာကောင်းတာ salon မိုင်းပေါ့နော်အဲ့တန်းတန်းနေကို brown တက်တယ်တက်ပြောအဲ့ဖက်လဲနည်းနည်းပေါ့နော်ဟိုလုံမယ်လို့စကူးရှိတော့ဟို beauty salon လည်းဖွင့်မယ်ပေါ့နော်ပြီးမိတ်ကပ်နဲ့တွဲမယ်မိတ်ကပ်ကြောင်းလည်းဖွင့်မယ်ဆိုပြီးတော့အဲ့လိုလေး plan နဲ့ဟို salon မိုင်းကိုတက်ဖြစ်ပါတယ်ဟုတ်အရင်ကတော့ပေါ့နော်ဒီမြန်မာပြည်မှာ SME ဆိုတာရနာမည်ကြီးရဲ့ International School ညီမအမဒါရိုက်တာအနေနဲ့လုပ်ခဲ့ရပေါ့နော်လုပ်ခဲ့ဒါပေမဲ့ဒီနောက်ပိုင်းဘာဖြစ်သွားလဲဆိုတော့ foreigner တွေပဲသင်နေကြောင်းပေါ့နော်ညီမတို့ကြောင်းအဲ့တော့ foreigner တွေကလာဖို့ခက်ခဲဖြစ်သွားတယ် COVID ကာလမှာပြီးတော့မြန်မာဆိုတော့လည်းမရှိဘူးပေါ့နော်မြန်မာဆီယာမဆိုတော့ brown ရဲ့နောက်အမတစ်ယောက်ရပေါ့နော်သူနှစ်ယောက်ပဲရှိရဲဆိုတော့သူတို့လည်းလာဖို့ခက်ခဲတွေရှိတယ်အဲ့တော့ SME ကိုပိတ်လိုက်တယ်ပေါ့နော်ပိတ်လိုက်ပြီးတဲ့နောက်ပါမှသူတို့ကတော့ပြန်ဖွင့်မယ်ပေါ့နော်ပြန်ဖွင့်မယ် brown ရဲ့ဟိုနှစ်ယောက်တူတူပေါ့နော် sharing မဲ့ဖြစ်ဖြစ်ပေါ့နော်အဲ့လိုလေးဖွင့်မယ်လို့ဆိုပေမဲ့ဟိုဒီဘက်မှာじゃဒီကာလကပိုဆိုးသွားတယ်ဟို foreigner လာဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်မဖြစ်နိုင်တဲ့အတွက်ညီမလေးကိုပေါ့ကိုပေါ့နော်ကိုပိုင်ချောင်းမဲ့ဖွင့်တော့မယ် brown တယောက်သေးပေါ့နော်ပြီးတော့နောက်ဆရာတွေနဲ့အဲ့လိုဖွင့်ဖို့လေး plan ဖြစ်ပြီးတော့ဒီချောင်းနေရာလဲဟိုပိတ်လိုက်ရတာပေါ့နော်ចောင်းနေပိတ်လိုက်တော့ခုနောက်ပိုင်းမှာចောင်းနေအများကြီးပေါ်ထွက်လာပါတယ်ဟိုပေါ့နော်ဒီမြန်မာပြည်မှာတော်တဲ့လူတွေရတယ်များတချို့တွေနိုင်ငံခြားသွားပြီးတော့တင်နေပေါ့နော်ဒါပေမဲ့ SME ကတော့မြန်မာပြည်မှာပဲ foreigner လာတင်နေចောင်းပေါ့နော်အဲចောင်းလေးတော့နှမျောတယ်ပြန်ဖွင့်နိုင်ဖို့လဲအစူးစမ်းမယ်ပေါ့နော်ဒါမဖြစ်နိုင်ရင်လဲကိုပိုင်ចောင်းလေးဖွင့်မယ်ပေါ့အဲဒီမြန်မာပြည်မှာဖွင့်နေတဲ့ចောင်းလေးလည်းရန်ကောင်းပါတယ်ဟုတ်ဆိုတော့ brown ရဲ့ကြောင်းလေးကိုဘယ်လိုစိတ်ကူးပုံခေါ်ထားလဲ။ဟုတ်ပါလေညီမကတော့ SME မှာကြောက် director လုပ်ခဲ့တဲ့အတွက်ညီမအကုန်လုံး management တွေကညီမပဲလုပ်ရတယ်။ပြီးတော့အကုန်လုံးသူတို့ကဟိုမှာ foreigner ပဲပိုင်တာပေါ့နော်။သူကဒီမှာ share လည်းမခေါ်ဘူး။ညီမကိုပဲပထမအဆုံးခေါ်တာပေါ့နော်။အဲ့တော့သူတို့ကကြောက် foreigner တွေပဲဖြစ်တတ်တယ်။ဟိုဘက်ကနေပြီးတော့ပဲ management လုပ်တယ်။အကုန်လုံးကိုရီးယားဆရာမတွေရောအကုန်လုံးကကြောက်ကိုပါကိုပဲလုပ်ရတယ်။အဲဒါမဲ့သူတို့ကတော့ကြောင်းဆရာမတွေပို့ပေးရပေါ့နော်။ SME ကဒီ international school ဖြစ်တဲ့အတွက်ဘန်ကောက်မှာရောအိန္ဒိယမှာရောမြန်မာပြည်မှာရောပေါ့နော်။အောင်မြင်တဲ့ကြောင်းပေါ့နော်အဲ့တော့သူတို့ကနေပြီးတော့အကုန်လုံးဟိုဘက်ကဆရာမတွေပို့ပေးတယ်သူတို့ရဲ့ဒီတီယိုနီယွန်တန်းနေနေပေါ့နော်တင်နေဆိုတော့ညီမတို့ဒါတွေအားလုံးကကြောင်း management လုပ်လာတဲ့လူတယောက်ဖြစ်တဲ့အတွက်ဒါတွေနဲ့အကုန်လုံးကရင်းနှီးတယ်အဲ့တော့ခုသူတို့လာဖို့အဆင်မပြေဘူးဆိုရင်ကိုကလည်းဒီနီးရည်နဲ့ပေါ့နော်လုံးဝ international school လို့ပဲလုံးဝစနစ်တကျပေါ့နော်အကုန်လုံးဒီ plan နေနဲ့သွားဖို့အစီအစဉ်ရှိပါတယ်အဲ့တော့ဒီကျောင်းကိုလာမဲ့လူတွေရဲ့ရေချင်းကန့်သက်ချက်တွေရောရှိသေးလားဟုတ်ပါလိမ့်မရှိဘူးပေါ့နော်ဒီဟိုက SME ဖွင့်တော့ကလည်းရေချင်းကန့်သက်ချက်မရှိပါဒါကလည်းလက်မှုပညာပဲပေါ့နော်အမမင်းကလေးသားကလက်မှုပညာတစ်ခုဟာအများနဲ့တက်ဖို့လိုတယ်တက်တဲ့နဲ့ဒါကကိုယ့်အတွက်ဘယ်တော့မှဟိုထမင်းစားလက်မှတ်တစ်ခုအနေနဲ့ပေါ့နော်ရှိမှာဖြစ်တဲ့အတွက်ဟိုပညာရေချင်းကန့်သက်မရှိပါဘူးညီမတို့ SME ဖွင့်တော့ကလည်း foreigner တွေလာပြီးမှညီမတို့ကို translator ထားပေးတယ်ပေါ့နော်သူတို့ဘလို့ရေချင်းမဲမဆိုညီမတို့လက်ခံတယ်ဒါကဆက်တဲ့အောင်မှဒီပညာကိုတက်ရမယ်ဆိုတာမရှိဘူး main ကလေးတိုင်းကတချို့တွေအရှေ့ပညာမတော်လက်မှုပညာမှာမှရန်တော်တဲ့လူတွေရှိရဲ့အဲ့လိုလူမျိုးအတွက်ကိုညီမတို့ကပညာရည်ချင်းမတတ်မှတ်ထားဘူးကိုတကယ်လှုပ်ချင်တယ်စူးစမ်းချင်တယ်ဒီဘယ်လုံးဆိုတာပင်မန်းနေမှာပင်မန်းနဲ့တန်ကိုခံနိုင်တယ်တကယ်ကိုဝါသနာပါတယ်ဆိုရင်တော့ဒီအမှုပညာပေါ့နော်ဒါလည်းအမှုပညာတစ်ခုပဲဒီလက်မှုပညာတစ်ခုကိုတက်သက်ပါတယ်ဟုတ်အမားနဲ့မှပဲလိမ့်ချင်တာညီမတို့ဘာလို့လဲဆိုတော့မတ်ဘရောင်းနဲ့ပဲလိမ့်နေကြပေါ့နော်ဆိုရင်ညီမခုပြန်လိမ့်ပေးပါတယ်အရင်လိုပဲပေါ့နော်စိတ်နစ်ပြီးတော့တို့တေချာကိုနဲ့လိမ့်နေရဲ့ customer တွေ client တွေအကုန်လုံးကလေကိုနဲ့မှလိမ့်ချင်တယ် manager ဆိုလည်းအဲ့လိုပဲအဲအများနဲ့ညီမလေးနဲ့ပဲလိမ့်မယ်ပေါ့နော်အဲ့လိုအတွက်ဆိုရင်ညီမတေချာလေးလိမ့်ပေးပါတယ်ညီမချုပ်ပြီးတော့ appointment ရရပါရှင့်ဟုတ်အမချုပ်ပြီးတော့ပြောရမှာပေါ့နော် wedding တစ်ခုကတော့အမဟိုလုံးလုံးမယ်ဆိုရင်ချုပ်ပြီးတော့ဟိုချုပ် season ရတာပဲလေ3လ6လလောက်ပါတော့ချုပ်ပြီးတော့ season လာဖြစ်တဲ့အတွက်ညီမဖြစ်နိုင်ရင်တော့ဟိုတစ်လလောက်ချုပ်ပြီးတော့ပြောပြီးရင်တော့အဆင်ပြေဘာဖြစ်လို့လဲဆို appointment နေလေဟိုအများသားရင်အဆင်ပြေပြီးတော့ညီမတို့ကျတော့ဒီ SME ကတင်နှန်းစင်ဖြစ်တဲ့အတွက် skin ပိုင်းကအစမျက်နှာဟို foundation ပိုင်းကအစလုံးဝပြောစရာမလို
ูลึกทวดเดียบเนาะแต่โชว์ดีสุดคู่บางเขาดีไปเนาะตอนเต็มยาญมารู้จังว่าบางเขามาเลยลงวันเดิมจีเวดีมาเลยฟอร์เรนารีโอลาตินเนี่ยจังพิเศษด้วยดีมาเว้ยบนเนาะแกเอเชียนลึกเดียวยาวเลยค่ะปัญญาตะคู่ว่าเราตัดเต็มมาเลยบนเนาะดีไม่กล้ามาพบเบาดีน่าโหแฟชั่นไม้นี่ยอดีกงลงว่าบนเนาะแมงคลีเดียวกันแล้วมุปัญญาตะคู่ได้ยังไปร้องมาทำไมซะลำบากตะคุชิเนี่ยแต่พี่รอมามาเต็งเงี้ยว่าอู้พี่รอดีแล้วก็ไม่คลีได้วัฒนาบาร์คุณสามารถจีจีไม่แก่เป็นนั้นนำมาตัดดาวน์ก็งอนล้านนี่เลยไม่แก่ลีเล่นใช่เลยพี่รอคุณส่วนยูทูบโหอินสตาแกรมโนมาปงลีไล่เล่นเนี่ยยันโหเส้นบีเลยบ่เนาะตัวรู้ดีรู้ลีตีชาสเนตชาเนี่ยเต็งไล่เมย์ส่วนยันตัวรู้อ่ะยันเอาเงี้ยมาว่านี่มารู้ทักกูมีนิชย์ย้อนรู้ส่วนนั้นแต่อยู่ตะคุโอยาวเลยบ่เนาะตัวรู้อ่ะยันเต็นรวยเลยแต่รวยเลยปุ๊บพี่อ่ะมีชื่อด้วยดีไลน์ของเนาะปุ๊บพี่อ่ะตั้วสิจินเนี่ยพี่อ่ะดีไลน์อ่ะเลยไปร้องมาไม่ตึงก็มิงลาเลยหลูเราส่องเลยพี่ดีโลบ่เนาะโฟโต้ชูตเลยซะแล้วยังหลุดจ๋าเลยอ่ะรอพี่อ่ะทั้งหมดเสียกางๆนี่เลยชื่อโมเรลลิสเนี่ยลงมาเพอร์เฟคเลยกูอ่ะแหละเพอร์เฟคขึ้นนี่เลยสิดีโลก็ยังอ่อนอยู่หมดเลยบาเลยอ่อดีเมคอัพไฟล์โหตัดติดเลยลูกญาติมาเราจะไปบาเลยค่ะเจ๊สุบาเช่เจ๊สุบา